ပိတ်သက်များလုံးမင်္ဂလာပါရှင်။ Voice of Burma Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ပိတ်သက်တွေအတွက်တင်ဆက်ပေးဝေရှင်းထားတဲ့တင်ကြော်ရီကတော့ထီးကြိုင်မှာစစ်တပ်စစ်ကြောင်းပိတ်ဆို့တိုက်ခိုက်ခံရပြီးနောက်တိုက်လေရင်ဖြင့်ပုံကျဲတိုက်ပွဲတွင်စစ်သား15ဦးထပ်မံတေဆုံးပြီးစစ်တပ်ကပိတ်သက်၍ပြည်သူ2ဦးတေဆုံးတဲ့တွင်ထိုင်းနိုင်ငံမဲဆောက်ရှိသဘာဝတရားရိပ်သာမှာမြန်မာစစ်တပ်စပိုင်တချို့ပါဝင်အထောက်အထားမဲ့38ဦးကိုဖမ်းဆီးရမိပြီးစစ်တပ်ဆက်ကျင်လှုပ်ရှားသူများကိုစုံစမ်းထောက်လှမ်းရလာရဟုဆိုတဲ့တဲ့ရိုဟင်ဂျာများနေရပြန်လာရေးစူးစမ်းနေကြ NUG ထပ်မံကတိပြုတဲ့တဲ့စားတဲ့တဲ့ကြောင်းအားတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်ပထမဆုံးတင်ဆက်ပေးမယ့်တဲ့ကြောင်းအရာကတော့ထီးချိုင်မှာစစ်တပ်စီကြောင်းပိတ်ဆို့တိုက်ခိုက်ခံရပြီးနောက်တိုက်လေရင်ဖြင့်ပုံကျပြီးတိုက်ပွဲအတွင်းဆက်စစ်သား15ဦးထပ်မံတေဆုံးစစ်တပ်ပြစ်တက်၍ပြည်သူတအုပ်တေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။စကိုင်းတိုင်းထီးချိုင်မြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒေသခံကာကွယ်တပ်ဖွဲ့များကနေရစတဲ့ပိတ်ဆို့တိုက်ခိုက်ခဲ့တာကြောင့်တိုင်းလီရင်နစီပြေပုံကျဲကဲတုတ်ခဲ့ရပြီးစစ်သား15ဦးထပ်မံတေဆုံးကြောင်းထီးချိုင် Revolution တရားဖွဲ့ထံမှသိရပါရယ်။ဩဂတ်လ28ရက်နေ့နနက်6:30မိနစ်ခန့်မှာအင်းလိုမြို့နယ်ပိနေကုန်းရွာမှာပြန်လည်ဆုတ်ခွာလာတဲ့ကြမ်းဖက်စစ်တပ်စစ်ကြောင်းဟာဒီကြမျိုးနယ်လေးသားရွာမှာညားပြီးပြန်လည်ထွက်ပါစေပြည်သူ့ကာကွယ်တပ်ပေါင်းစုများမှပူးပေါင်းတိုက်ခိုက်ခဲ့တာကြောင့်စစ်သား15ဦးထပ်မံတေဆုံးပြီးထိခိုက်ဒဏ်ရာရသူများပြားခဲ့ကြောင်းသိရပါတယ်ထို့သောတိုက်ခိုက်ခံရပြီးနောက်စစ်တပ်စစ်ကြောင်းများတပ်ပြက်ကဆုတ်ပြေးပြီးကံမောက်ရွာတဲ့သူလက်နက်ကြီးများဖြင့်ပစ်ခတ်ဝင်ရောက်လာကြောင်းရှင်းသူပစ်ခတ်ခြင်းကြောင့်အမျိုးသမီးတဦးပိုက်ဆက်ထိမှန်မဆိုရန်တရားရရှိခဲ့ပြီးကံမောက်ရွာသားတဦးကိုစစ်တပ်ကပစ်တက်ခဲ့ကြောင်းထို့နောက်ကံမောက်ရွာနောက်တရက်ကန်းစုရဲမှစစ်တပ်စစ်ကြောင်းပိတ်မိသွားတာကာဝေးတပ်များကဝန်ရံပိတ်ဆို့ထားခဲ့ကြောင်းသိရပါတယ်။ဩဂတ်လ29ရက်နေ့နနက် 7:30 မိနစ်50ခန့်မှာပိတ်မိနေတဲ့စစ်တပ်စစ်ကြောင်းကိုကယ်ထုတ်ရန်မြစ်ကြီးနားလေတန်းမှာ Jet Fighter 2စီးဖြင့်ကံပေါင်းပြင်းစုရွာကြားကိုဘုံ16လုံးခန့်ဖြင့်ကျဲချခဲ့တာကြောင့်ပိတ်မိနေတဲ့စစ်တပ်စစ်ကြောင်းကိုလမ်းဖွင့်ပေးခဲ့ရပြီးဘုံကျဲမှုဖြစ်စဉ်မှာကာဝေးအဖွဲ့များပြည်သူများ၏နေအိမ်များထိခိုက်မှုတစ်စုံတစ်ရာမရှိခဲ့ကြောင်းသိရပါတယ်။အဆိုပါပိတ်မိနေတဲ့စစ်တပ်စစ်ကြောင်းဟာထီးချိုင်ဘက်မှတက်ကူလာတဲ့စစ်တပ်နဲ့ပူးပေါင်းပြီးထီးချိုင်မြို့ပတ်ပြန်ဆုပ်စဉ်ပြင်းစုရွာနဲ့ပေါကုံရွာကြားမှာကာဝေးတပ်များနဲ့ထပ်မံထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား3ဦးထပ်မံသေဆုံးခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့ထိုင်းနိုင်ငံမဲဆောက်ကြီးသဘာဝတရားရိပ်သားမှာမြန်မာစစ်တပ်ပိုင်းစပိုင်တချို့ပါဝင်ထောက်ထားမဲ့38ဦးကိုဖမ်းဆီးရမိစစ်တပ်စစ်ကြီးလှုပ်ရှားသူများကိုစုံစမ်းထောက်လှမ်းရလာရောက်ဆိုတဲ့သတင်းကြောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ထိုင်းနိုင်ငံမဲဆောက်ကရိုင်မဲပစီသဘာဝတရားရိပ်သားမှာမြန်မာစစ်တပ်ကဆေးလွတ်သောစုံစမ်းထောက်လှမ်းသူစပိုင်တချို့ပါဝင်ထောက်ထားမဲ့38ဦးကိုဖမ်းဆီးရမိကြောင်းထိုင်းသတင်းမီဒီယာကသတင်းဖော်ပြထားပါရယ်။ဩဂတ်လ29ရက်နေ့မဲဆောက်အုပ်ချုပ်ရေးအာဏာပိုင်များကမဲပတွင်ဖွင့်လှစ်ထားတဲ့သဘာဝတရားရိပ်သားကိုဝင်ရောက်စီးနင်းခဲ့ကြောင်းမဲပသဘာဝတရားရိပ်သားသုံးတဲ့အစာဦးမှာဖုန်ကြီးတီလာရှင်နဲ့မြန်မာနိုင်ငံသား38ဦးကိုတွေ့ရှိရကြောင်းထိုင်းနိုင်ငံတွင်နေထိုင်ဝင်ထောက်ထားများဆစ်ဆီးတဲ့အခါမိသူတွေမှာထောက်ထားမရှိကြောင်းသိရှိရပါတယ်။ထိုင်းသတင်းဖော်ပြချက်အရဖုန်ကြီးနဲ့တီလာရှင်ဝင်ထားသူများအနေမှာတချို့ဟာမြန်မာစစ်တပ်ကဆေးလွတ်လိုက်တဲ့စပိုင်းစုံစမ်းထောက်လှမ်းသူများဖြစ်ကြပြီးမဲဆောက်ကြီးစစ်တပ်ဆင်ကြီးလှုပ်ရှားသူများအကြောင်းစုံစမ်းရဲ့တချို့မှာဗန်ကောက်သို့သွားရန်ရှိပြီးမြန်မာစစ်တပ်စစ်ကြီးလှုပ်ရှားသောဖွဲ့များ၏လှုပ်ရှားမှုများကိုစုံစမ်းထောက်လှမ်းရဖြစ်တယ်လို့သိရှိရပါတယ်။အဆိုပါဖမ်းဆီးရမိသူများကိုမဲဆောက်အာဏာပိုင်များကထိန်းသိမ်းစစ်ဆေးလျက်ရှိပြီးဥပဒေနဲ့ညီဆက်လက်ရေးသွားမည်ဖြစ်ကြောင်းထိုင်းတရင်ကဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတိဆက်ပေးမယ့်တရင်အကြောင်းအရာကတော့ရိုဟင်ဂျာများကိုနေရပြန်နိုင်စူးစမ်းနေကြောင်း NUG ထံမှကတိပြုတဲ့တရင်အကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရိုဟင်ဂျာပြည်သူများ၏ပြည်နာရေးအတွက်ကောင်းမွန်တင်တော်သောရှင်နေများဖန်တီးရန်စူးစမ်းနေကြောင်းအမျိုးသားညီညွတ်ရေးဆိုရ NUG ပြည်ထောင်စုဝန်ကြီးချုပ်ကထပ်မံကတိပြုလိုက်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ25ရက်ရိုဟင်ဂျာလူမျိုးတို့တပ်ဖြတ်ခံရမှု၅နှစ်ပြည့်နှစ်ပတ်လည်နေ့မှာ NUG ကရိုဟင်ဂျာများအနေနဲ့ပြည်ရေးကြိုးပမ်းနေကြောင်းကတိပြုခဲ့ပြီးရှင်နေမှာဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းများရှိရိုဟင်ဂျာများနဲ့တွေ့ဆုံရာထပ်မံကတိပြုခဲ့ခြင်းဖြစ်ပါတယ်။အိန္ဒိယနိုင်ငံတွေမှာခိုလုံနေကြတဲ့ရိုဟင်ဂျာဒုက္ခသည်တွေမိမိသဘောဆန္ဒဖြင့်ဂုံတိတ်ကရှိရှိလုံခြုံမှုရှိရှိရေစီတည်တံ့နှင့်ပြည်တော်ပြန်နိုင်ရေးအတွက်အမျိုးသားညီညွတ်ရေးဆိုရာဟာရိုဟင်ဂျာပြည်သူများတိုင်းသားလူမျိုးစုဖွဲ့စည်းများဘင်္ဂလားဒေ့ရှ်အစိုးရနဲ့ကုလသမဂ္ဂတို့နဲ့အတူရိုဟင်ဂျာပြည်သူတွေအမြင်နာရေးအတွက်ကောင်းမွန်တည်တော်တဲ့ခြေနေများဖန်တီးရန်စူးစမ်းနေကြောင်းထပ်မံကတိပြုလိုက်ပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခန့်သန်းကပြောပါတယ် NUG ဟာရိုဟင်ဂျာများအတွက်တရားမျှတမှုနဲ့တောင်ဝင်ယူမှုတိဆောက်ခြင်းရိုဟင်ဂျာပြည်သူများပြည်တော်ပြန်နိုင်ရေးအထောက်အပံ့ပြုရန်ခြေနေများဖန်တီးခြင်း
ဥပဒေအရနဲ့လက်တွေအရဓာတ်လူညီများမှုပေးနိုင်ရန်ကြိုးပမ်းခြင်းစတဲ့အချက်သုံးချက်ကိုလှုံ့ဆော်နေတယ်လို့ဆိုပါတယ်။စစ်တပ်ရဲ့အကြမ်းဖက်ကျူးလွန်မှုများကြောင့်ရွင်ဇာပြည်သူတန်းတော်ရွှေပြောင်းဒုက္ခတွေဖြစ်ခဲ့ရပြီးလက်ရှိချိန်ဒီအိုမဲအိမ်မဲဖြစ်နေရတဲ့ပုံအထူးစိတ်မကောင်းဖြစ်မိကြောင်း NUG ရဲ့သမ္မတဒူဝလာရှိလာကတွေ့ဆုံပွဲပိတ်မိန်ကွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။NUG ဟာလူခွင့်ရေးရှိုးပါမှုခွဲခြားဆက်ဆံမှုများကိုဖြစ်စေတဲ့1980နိုင်ငံသားဥပဒေပါဝင်အခြားပြည်နယ်တဲ့ဥပဒေများကိုပဲဖျက်ရင်ပြင်ဆင်ရင်အစားထိုးရန်ကိုလည်းကတိကဝတ်ပြုထားပြီးဖြစ်ကြောင်းရှာဟိသမ္မတကပြောကြားခဲ့ပါတယ်။မူဝါဒပိုင်ဆိုင်ရာဥပဒေပိုင်ဆိုင်ရာပြုပြင်ပြောင်းလဲမှုများအတွက်ရွေးချယ်ပြည်သူများ၏အသံရွေးချယ်ပြည်သူများ၏သဘောထားပါဝင်နိုင်ရန်အတွက်ပူးပေါင်းဆောင်ရွက်ပေးရန်လည်းရှာဟိသမ္မတကတိုက်တွန်းထားပါတယ်ရှင်။ဆလဘီတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့အမောင်ကြားတဲ့ဒုတိုင်းပြီးညီညွတ်အားနဲ့ထွန်းလင်းကြဆိုကျွေးကျော်တန်းမြေဆောင်းနဲ့ကြောက်တို့နယ်မြေကမိသပိတ်သတင်းကြောင်းအားလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မကွေးတိုင်းဆောင်းနဲ့ကြောက်တို့နယ်မြေဒီနေရာမှာဒေသရင်းပြည်သူကာကွယ်ရေးဘော်များနဲ့ပြည်သူများပူးပေါင်းကဆေးရနာချင်းစံကြီးမိသပိတ်လှုပ်ရှားမှုယနေ့ညပိုင်းကပြုလုပ်ခဲ့ကြပါတယ်။ယနေ့ဩဂတ်လ29ရက်နေ့ည8နာရီခန့်ကဇော့ကြောက်ထူကာဝေးရေပေါ်များနဲ့ပြည်သူလူထုများပူးပေါင်းပြီးအမောင်ကြားတဲ့ထိုတိုင်းပြီးညီညွတ်အားနဲ့ထွန်းလင်းကြဆုကောင်းစဉ်ဖြင့်ဆေးရနာချင်းစံကြီးမိသပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဒီမိုကရေစီတိုက်ပွဲတွင်ကြားဆုံးခဲ့ကြတဲ့သူရဲကောင်းများအောင်မေတ္တရာတော်အပြင်၎င်းမတရားကျင့်ကြခံနေရသောပြည်သူများနဲ့အကြမ်းဖက်စစ်တပ်ကြောင့်ဒုက္ခပင်လဲဝေနေကြသောပြည်သူများအတွက်အနာဂတ်မှာအမောင်ခွေအလင်းဆောင်နဲ့ရည်ရွယ်ရွေးကျင်းပခဲ့ခြင်းဖြစ်ကြောင်းဇွန်ကြောက်သူကတည်ပြီးခဲ့ပါတယ်။အမောင်ချနေတဲ့တိုတိုင်းပြီးညီညွတ်အားနဲ့ထွန်းလင်းကြဆို Federal Democracy ရရှိရေးဒို့အရေးဒို့အရေးဆေးရနာရှင်ကြာချုံရေးဒို့အရေးဒို့အရေးဒို့ရောသားတွေညီရဲလာဟေညီတယ်ဟေညီတယ်ဟေကျွေးကျော်သားများဖြင့်ဆေးရနာခြင်းကိုဆန့်ကျင်ဆန္ဒပြခဲ့ကြပါတယ်။အခမ်းအနားပြီးမှစောရကြောက်ထူရဲပေါ်များနဲ့ပြည်သူလူထုများရင်းနှီးတွေ့ဆုံစကားပြောခဲ့ကြပြီးတော်လှန်ရေးအတွက်ရင်းဆက်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်များကိုလည်းဆွေးနွေးခဲ့ကြကြောင်းစောရကြောက်ထူဖွဲ့ကတင်ထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်တင်ချောင်းရကတော့ဆက်လက်ပြီးတင်ဆက်ပေးမယ့်တင်ချောင်းရကတော့ကော်ပရာဒူးစစ်ကြောင်းမူကိုစောကိုနဲ့စကားပြောခြင်းတင်ချောင်းအားလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ကျွန်တော်တို့ကလူသားတက်တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲဘော်တယောက်မှအကြမခံနိုင်ဘူး view အရနည်းနည်းဆုတ်လိုက်တာပေါ့ကော်ပရာတူးစစ်ကြောင်းမူကိုစောကော်ကပြီးခဲ့တဲ့ရက်ပိုင်းတွင်တိုက်ပွဲပြင်းထန်ခဲ့တဲ့သုံးနှစ်ခွင်းနဲ့ပတ်သက်ပြီးသူ၏သဘောထားကိုပြောလာခြင်းဖြစ်ပါတယ်စစ်ကောင်စီတပ်များလာပေါင်းများစွာရှေ့သို့ဆက်များပဲမရှုမလနှင့်အသေးဆုံးများပြားလာတဲ့နေရာမှုသုံးထက်ခွေကထင်ရှားပါတယ်ပြီးခဲ့တဲ့ဩဂတ်လ19ရက်မှစတင်ပြီးတိုက်ပွဲများရဆက်ဆိုသလိုဆိတ်လာပါတယ်ဩဂတ်လ23ရက်မှာ60မမ81မမ122မမဟောင်းဝက်စာအများများ84မမ MLRS အတွဲလိုက်ပြစ်ထုံများဖြင့်တရက်ဆက်ပြစ်ခတ်ခဲ့ပါတယ်ထိုင်းလီနစီသုံးပြု၍ကလစတာဘုံများပေါင်900ဘုံများကျဲချကလေကြောင်းတိုက်ခတ်မှုကိုပြုလုပ်ခဲ့ပါတယ်ကော်ပရာစီတီတွေကတုံးထွက်ခွေကနေဆုတ်ခွာလိုက်တဲ့ကြားတယ်ဘာကြောင့်မလဲကျွန်တော်တို့လူငယ်တွေကြတော့သွားဆိုသွားမှာပဲလीတက်ဆိုတက်မှာပဲပြီးတော့ဒီကောင်စီပြောချဖို့ကသူတို့ဘာမဆိုလုံးပါပဲကျွန်တော်တို့ကအဲ့ဒီဟာကိုသိတယ်သိပေမဲ့ကျွန်တော်တို့ကသူတို့ရဲ့အသက်ကိုခြာမနေမှုအနေနဲ့ကင်းကင်းနဲ့ကျွန်တော်တို့တိုက်တယ်ဆုတ်တင်တဲ့နေရာမှာဆုတ်တယ်ပြီးတော့ဒီသုံးတက်ကွေ့ဆိုတာကျွန်တော်တို့စကားမဟုတ်ဘူးသူတို့တက်လာမယ်ဆိုတာဒီလိုသွားဆောင်ဖြစ်တဲ့နေရာပဲဖြစ်တယ်အဲ့ဒီတော့ဖြူဟာရဆုတ်ပေးလိုက်တယ်ဆိုတာခိစားမရှိပါဘူးလေကားတစ်ထစ်တည်းလောက်ပဲရှိပါတယ်အဝေးကြီးမဆုတ်ဘူးလမ်းမြင်ရတဲ့နေရာလောက်ပဲကျွန်တော်တို့ဆုတ်ပါတယ်စေကောင်စီဘက်ကတရားကြောတော့တုံယုံနဲ့တည်သွားတယ်လို့သိရပါတယ်။တက်ကွင်းကြီးကိုတီတီကြီးနဲ့ကျမ်းဘက်စေကောင်စီကဘာအတွက်သူ့ရဲဘော်တွေကိုအသေးခံခိုင်းတာလဲ။သူတို့ကဘာမှတီမာမဟုတ်ဘူး။တရင်မောင်းချထားခံရတယ်။ပြီးတော့သူတို့ရဲ့ယာတို့တီမြဲအတွက်ပဲသူ့လက်အောင်ငယ်သားကိုတက်ကွင်းထဲကိုမောင်းတင်လိုက်တာပါ။သူတို့ဘက်ကတော့အယောက်ယာရှိပြီးသေးတာကိုမတင်ပြဘူး။အဲ့ဒါတွေကိုဖျက်ဆားမယ်။အပေါ်မတင်မယ်။ဒီလူတွေရှိတယ်ဆိုတဲ့အကြောင်းပြဆားတယ်။အပေါ်ကတီလာတဲ့ဒီကောင်တွေတန်ပြီးပြုံးပါတကွင်းကြီးတဲ့တေခံပြီးဝင်နေရတယ်။ကျမ်းပတ်စေကောင်းစီတက်သားတွေကိုဗာပြောကြမှာလဲ။မပြစ်ပဲနဲ့လက်နဲ့ချမယ်ဆိုရင်တော့ကျွန်တော်တို့ကတော့လက်ဖျားနဲ့တောင်မထီဘူး။အဲ့ဒီလိုမျိုးတက်လာတယ်ဆိုရင်တော့သူပြစ်ကိုပြစ်ဆိုရင်တော့အားလုံးကိုပြစ်ရမှာပဲလေ။ကိုရှောင်းလို့မှမရတာ။ကိုကလေးတွေလည်းအသက်နဲ့ကိုအဲ့ဒီတော့ပြစ်ရတာဖြစ်ပါတယ်။မယုံလို့ရှိရင်ကျွန်တော်တို့ထဲမှာရှိတယ်လက်နဲ့ချတဲ့စေကောင်းစီကဖွဲ့တွေကိုသွားမေးကြည့်လိုက်။ကျွန်တော်တို့လက်ဖျားနဲ့တောင်မထီဘူး။ပြီးတော့သူတို့ဘလောက်ပြောလဲဆိုတော့ကျွန်တော်တို့ပြန်မောင်းထုတ်လို့တောင်မရဘူးဒီမှာပဲနေမှာဆိုတဲ့ဥစ္စာတွေကြီးပဲဖြစ်တယ်ကော်ပိုရေးရှင်းကအနေနဲ့အကြီးဆုံးပြူဟာနဲ့တိုက်တာကဘာကြောင့်မလဲဒ
ဒီကကလေးတွေကအမှန်တရားကိုနားလဲတယ်ပြီးတော့ဒီနိုင်ငံမှာအကျိုးတကယ်ရှိတဲ့ကလေးတွေဒီထဲမှာသူတို့ဝင်ပြီးဆိုကြတဲ့ကသူတို့ကအမှားအမှန်ခွဲခြားတတ်ပြီးအဲ့ဒီတော့ဒီကလေးတွေရဲ့အသက်ကိုတန်ဖိုးထားတယ်ဖြစ်ဆိုပြောချင်တာရောရှိပါသလားပြည်သူလူထုရဲ့အကူအညီတွေအများကြီးရခဲ့တာမို့လို့ပြည်သူလူထုကိုကျေးဇူးတင်ပါတယ်လို့ပြောကြခဲ့ပါတယ်ရှင်ဆက်လက်ပြီးပြင်ဆင်ပေးမယ့်သတင်းချောင်းရကတော့လုံကြုံရေးကင်မရာတပ်ဆင်ထားသောပြည်သူများအချက်နှစ်ချက်လှုပ်ဆောင်ပြီးရန်ရန်ကုန်သပွဲဖွဲ့များနဲ့မြေပြင်ကိထောက်ဖွဲ့များမြစ်တိုင်းရခိုင်နယ်သတင်းချောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။တော်လန်ရဲ့ပေါ်များ၏လုံကြုံရေးကိုကာဝယ်ပေးတဲ့အနေဖြင့်လုံကြုံရေးကင်မရာတပ်ဆင်ထားသောပြည်သူများအနေဖြင့်အချက်နှစ်ချက်လှုပ်ဆောင်ပြီးရန်ရေပဝဲပါဝင်ရန်ကုန်သပိတ်ဖွဲ့စည်းများနဲ့မြေပြင်ကိထောက်ဖွဲ့များကမြစ်တိုင်းရခိုင်လိုက်ပါတယ်။အာဏာသိမ်းမှုရဲ့ကြိုးစက်ကြောင့်ဖြစ်ပေါ်လာတဲ့ကြမ်းဖက်မှုများကိုချုပ်တင်ကာဝယ်ရန်နဲ့ဖော်ထုတ်ရည်ရွယ်ရဲ့လုံခြုံရေးကင်မရာများတည်ဆင်ထားသည်ကိုသိရှိတော်လဲပြည်သူများအနေဖြင့်ချက်နှစ်ချက်လှုပ်ဆောင်ပေးရန်တောင်းဆိုထားခြင်းဖြစ်ပါတယ်။ CCTV လုံခြုံရေးကင်မရာများရိုက်ကူးမှုဥတီအားလမ်းကြောင်းကိုလမ်းလေလမ်းခွဆုံနဲ့ပလက်ဖောင်းထက်တို့ဥတီထားခြင်းမှရှောင်ချခြင်းမိမိပတ်ဝန်းကျင်အနီးတစ်ဝိုက်အတွင်းလူလူပြောင်ကြားတဲ့ဘက်တိုက်ပွဲသို့မဟုတ်မြို့ပြပြောင်ကြားတိုက်ပွဲများဖြစ်ပွားခဲ့တဲ့လူတရင်ကြလင်မိမိတို့ရဲ့ CCTV လုံခြုံရေးကင်မရာများရိုက်ကူးမှုမှတ်တမ်းများကိုကြိုတင်ရှင်းလင်းဖျက်ဆီးထားခြင်းများစားရတဲ့နှစ်ချက်ကိုလိုက်နာပေးရင်ဩဂတ်လ29ရက်နေ့အသိပေးစာထုတ်ပြန်ထားပါတယ်။ရင်းငယ်သူလှုပ်ဆောင်ခြင်းဟာတော်လဲအတွက်တန်းနိုင်သည့်ဘက်မှပါဝင်ခြင်းဖြစ်သလိုပြည်သူလူထုရဲ့အပြင်တော်လဲရဲပေါ်များမတရားဖန်ဆီးတပ်ဖြတ်ခံရခြင်းတို့မှကာဝယ်ပြီးသားဖြစ်မည်လို့အပြည့်အဝယုံကြည်ကြောင်းထုတ်ပြန်ချက်နိုင်ဖော်ပြထားပါတယ်။မြေပြင်သပိတ်များနဲ့စစ်စေးများလှုပ်ဆောင်ပြီးချိန်မှာအကြမ်းဖက်စစ်ကောင်စီကလုံခြုံရေးကင်မရာမှတ်တမ်းများကိုစစ်ဆေး၍အရေးယူဆောင်ရွက်မှုများပြုလုပ်လေးရှိပါတယ်ရှင်။ဒီနေ့တင်ဆက်တဲ့မူကခေတ္တခဏရန်နာဝင်ပြပါရှင်။နောက်ထပ်လည်းကျမတို့ channel ရာသတင်းကြောင်းအလေးတွေကိုတင်ဆက်ပေးအောင်မို့စောင့်မျှော်ကြည့်ရှုနာဆင်အားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တယောက်ရှင်စီကိုလည်းကျေးဇူးထူးဝင်တင်ရှိပါရစေရှင်။